ပြပါတယ်စကီကျွမ်းကျင်မှုတွေရှိဖို့လိုလာတယ်ဆိုတော့အကြောင်းတွေပြထားတယ်နောက်တစ်ခုကတော့ကျွန်တော်တို့ကျွမ်းကျင်မှုတွေရှိဖို့လိုတယ်နောက် landing နဲ့ပတ်သက်တာတွေ ICT နဲ့ပတ်သက်တာတွေကျွန်တော်တို့ကျွမ်းကျင်မှုတွေရှိဖို့လိုတယ်ဆိုတဲ့အကြောင်းပြထားတာဖြစ်ပါတယ်ကိုလိုတဲ့ပင်ချာတဲ့တင်ဆိုင်ပေါ်နဲ့ညပါလာကြရည်ကျွန်တော်တို့ပင်ချာတဲ့ဟာဖြစ်ပါတယ်မိသားလိုက်တင်ညာခဲ့ရပြီပေါ့နော်တင်ညာပြီးတဲ့နောက်မှာကျွန်တော်တို့ဘာတွေထပ်ပြီးတော့သိဖို့လိုလို့ဆိုရင် awareness ပေါ့နော်ကိုယ်လို awareness ဆိုတော့ကဘာမှမဖြစ်နေသလဲဆိုတဲ့ဟာမျိုးတွေကျွန်တော်တို့သိဖို့လိုလာတယ်အဲဥပမာတချို့ကျောင်းတွေပေါ့နော်တချို့ကိုယ်တင်နေနေမှာဆိုလို့ရှိရင်ကလေးငယ်တွေပေါ့ဆိုရင်ရှစ်တန်းကိုယ်တန်းဆယ်တန်းဆိုလို့ရှိရင်တရင်းသာဖတ်ခဲ့ရမယ်တရင်းသာတရင်းသာကြီးမုံဖြစ်ဖြစ်မြမဖြစ်ဖြစ်မြမလင်းဖြစ်ဖြစ်ပေါ့လေအဲစားစရာတွေဖတ်ခဲ့ရမယ်ဆိုတာမျိုးတွေကျွန်တော်တို့မှားတယ်အဲ့နောက်ရတင်းတဲ့ရောက်တဲ့ကပြန်ပြီးနေလက်ပြုတ်လေးတွေဖြစ်ပါတယ်အဲ့တော့နိုင်ငံကောင်းဆောင်နေရောက်ခုတလုံးနိုင်ငံကောင်းဆောင်နေရောက်တွေ့ရတယ်သူနဲ့ဘသူတို့ဆိုအဲ့မှာနိုင်ငံလေးတွေပြောတယ်ပေါ့မြောက်ကိုရီးယားကောင်းဆောင်နဲ့အမေရိကန်နိုင်ငံကောင်းဆောင်တွေတွေ့ကြတယ်ပေါ့စသည်အရခုလောလောဆယ်ခုလက်တလုံးထင်ရှားတဲ့ဖြစ်ရတဲ့ဖြစ်ရှိတယ်ဘာလို့ကဘာမှာပေါ့ဆိုကြပါလို့ကျွန်တော်တို့ကကဘာဖလာဘောလုံးဝင်ချင်းပါနေတယ်ဘာလို့ပေါ့နော်ဒါမျိုး global awareness တွေတည်ဖို့ပေါ့တရားလေးတွေကိုသိညာတဲ့ဘာသာတွေမဟုတ်ဘူးပေါ့ဟုတ်ပါတယ်လက်တိကိုလိုလို့ဆိုရင် financial နဲ့ပတ်သက်တဲ့အကြောင်းအရာတွေကျွန်တော်တို့ငွေကြေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကျွန်တော်တို့သိဖို့လိုတယ်အဲ့တော့ကိုကသုံးတာလားဖြုံးတာလားအဲ့ဒီသိဖို့လိုပါတယ်ကိုတကယ်သုံးဆွဲနေတာလားတကယ်မှန်တကယ်လိုအပ်လို့သုံးနေတာလားဒါမလိုအပ်ဘဲနဲ့ကျွန်တော်တို့ကဖြုံးရမှကြားနေသလားဆိုတဲ့အသုံးနဲ့အဖြုံးဆိုတဲ့ဟာမျိုးလေးတွေစဉ်းစားလေးတွေနဲ့နည်းနည်းနားလည်ဖို့လိုတာပေါ့တော့ financial ဆိုလို့ကျွန်တော်တို့အရန်ကြီးကိုတစ်ပတ်ကန့်ခတ်ကြည့်ကျွမ်းကျင်ရမယ်လို့ဆိုလိုတာမျိုးတော့မဟုတ်ပါဘူးအခုမှအသုံးစိတ်ဆိုရင်လည်းသုံးစိတ်နဲ့ပတ်သက်ပြီးတော့စီးရင်လေးရှင်းရှင်းလေးလေးသိဖို့ပေါ့အာရအဝင်ဝင်ဆိုရင်လည်းဝင်ဝင်နဲ့ပတ်သက်ပြီးတော့စီးစရာလေးရှင်းရှင်းလေးလေးသိဖို့ပေါ့အဲ့ဒီခါမှကျွန်တော်တို့ကနှစ်ခုကြည့်လိုက်တဲ့ခါမှသုံးတာလားဖြုံးတာလားအစားပြေပြီးလိုအပ်တဲ့နေရာတွေမှာသုံးနေသလားမလိုအပ်တဲ့နေရာတွေမှာသုံးနေသလားဆိုတာအတူတူပေါ်လာတာပေါ့ဒါကြောင့်မလို့ဝေးကြီးနဲ့ပတ်သက်ပြီးတော့လည်းကျွန်တော်တို့တိုင်းနိုင်ငံကိုဒီနားလေးကိုလူတွေဆိုတာလေးပြောထားတာဖြစ်ပါတယ်အဲ့တော့ economic ဆိုလို့စီးပွားရေးနဲ့ပတ်သက်ပြီးစီးပွားရေးပညာရှင်ဖြစ်ဖို့မလိုပါဘူး။ဟိုတိုင်းတာတစ်ခုတည်းဒါလေးတွေရင်းနှီးနေဖို့လိုတယ်။အဲ့လိုပါလေလေလာလိုက်စားနားလေးဖို့လိုရေပေါ့နော်။အားကျန်းမာရေးဆိုတာကအဲလောလောဆယ်တော့ရင်းချူတိုင်းပဲနှောင်းတွက်အရင်ရင်းကြီးတဲ့ကိစ္စပေါ့နော်။အဲလောလောဆယ်ဒီချိန်ကမလိုဘူးလက်မလျှောက်ဘူးဆိုလို့ရှိရင်နှောင်းဆိုလို့ရှိရင်ကျွန်တော်တို့ကအဲကျန်းမာရေးအထီးကလာနေတယ်။နောက်ပိုင်းမှာလောလောဆယ်တော့ရင်းချီသေးဘူးလို့စားရတယ်။ဒါပေမဲ့ဒီရှိတဲ့ရင်းချီတယ်ကွန်ပျူတာတော့နည်းနည်းရပါမယ်။အင်တာနက်အီးမေးလ်တော့ကျွန်တော်တို့ရပါမယ်။နောက် Facebook ရတာလည်းရတာပဲ။နောက် Facebook လည်းသုံးရပါပဲ။ဒါပေမဲ့အင်တာနက်အီးမေးလ်လည်းသုံးဖို့လိုတယ်။ကျွန်တော်တို့ Google သုံးဖို့လိုတယ်။အဲ့ဒါအနေနဲ့ပြီးတော့ကျွန်တော်နည်းနည်းစင်ပွားပြီးသွားလိုက်ရင်ပါတွေ့ရအောင်ဆိုလို့ရှိရင်အဲကွန်ပျူတာနဲ့ပတ်သက်လို့ရှိရင်တော့ Word to Excel ကိုပေါင်းပေါင်းပွားရင်အတိုင်းလည်းကျွန်တော်တို့ကရဖို့လိုတယ်။ဒါတို့မှမရအောင်ဆိုလို့ရှိရင် Word Excel ပေါင်းပေါင်းပွားရင်ဆိုတဲ့ဟာမျိုးကွန်ပျူတာနဲ့ပတ်သက်ပြီးတော့ basic လောက်မှမရအောင်ဆိုလို့ရှိရင်ကျွန်တော်တို့ကတော်တော်ကိုအဆင်မပြေပါဘူး။အခုကပုံတခြားဘာသာရဲ့ဒီဘလောက်ပဲကျွမ်းကျင်နေနေဒါလေးမှမရအောင်ဆိုရင်အဆင်မပြေဘူး။အဲဒီ ICT ဆိုတာလည်းတကယ်ကို basic ကတော့သိကိုသိရမယ်။ company ကိုနားမဖြစ်ဖြစ် company ကြီးကဲပဲဖြစ်ဖြစ်နော်အလုံးရှားဖွေးနေတယ်လို့ဖြစ်ဖြစ်ဒါလေးသိဖို့လိုပါတယ်။ ICT နဲ့ပတ်သက်ရင်တော့တရားဝင်တရားဆက်သွယ်ဆက်ဆံတဲ့နေရာမှာတော်တော်အရေးကြီးတယ်။နော်ဆက်ဆံရအရေးကြီးတယ်ဆိုတဲ့ဟာမျိုးလေးအဲ့ရ EQ ကောက်ဖို့လုပ်တယ်။ဟာ EQ ကဒါအား EQ မဟုတ်ဘူး။ကျွန်တော်တို့ကဘာပိုရေးကြည့်လို့ဆိုရင် S2 ကပိုရေးကြည့်တယ်။ Social Coaching ပေါ့နော် Social လူကြီးရေးရေးကြည့်တယ်ဆက်ဆံရေးရေးကြည့်တယ်လူကြီးတွေ့ရပါတယ်နော်။အဲ့တော့သူကသူပညာတွေဘယ်လောက်ပဲတတ်နေနေဘွဲတွေဘယ်လောက်ပဲရနေနေ Social မကောင်းဆိုလို့ရှိရင်အဲကျွန်တော်တို့ကရှေ့မရောက်ပါဘူး။နော်ရှေ့မရောက်ပါဘူး။ဒါလေးတွေ့ရတယ်။အဲကြောင့် Social ကောက်ဖို့လုပ်တယ် Communication ကောက်ဖို့လုပ်တယ်ဆိုတာလေးတွေ့ရတယ်တွေ့တော့ကြံစားတဲ့ဟာမျိုးဦးစားပေးဖို့ပေါ့။အဲလွတ်ကျက်မှတာတဲ့ကျွန်တော်ကဖြန့်ခွဲတွေးရတာမျိုးဖြန့်ထွက်ပြီးတွေးရတာမျိုးတမျိုးရတွေးခေါ်တာမျိုးမဟုတ်ဘဲနဲ့ပေါ့နော်။စဉ်းစားတတ်အောင်သင်ပေးတဲ့နေရာတွေဖြစ်အောင်ကျွန်တော်တို့လုပ်လို့ရတယ်ဖြစ်ပါတယ်။နောက်ဘာတွေတွေ့ရတော့ဆိုရင်ကျွန်တော်တို့ problem solving ပေါ့ပြဿနာတစ်ခုဖြေရှင်းခိုင်းတယ်။ကျွန်တော်တို့စီမံဆိုရင်ဘာတွေ့ရလဲဆိုလို့ရှိရင်တယောက်တည်းတယောက်တည်းဆိုရင်လုံးဖြစ်တယ်နှစ်ယောက်သောဆိုရင်လုံးမဖြစ်တော့ဘူးဆိုတာလေးတွေ့ရတယ် group discussion ပေါ့အုပ်စုဖွဲ့ပြီးတော့လေ့လာတာဒီနေ့တင်ပြခိုင်းတာမျိုးတွေဒီလိုမျိုးတွေလုံးတင်နေဆိုတာပြောချင်တာဖြစ်ပါတယ်အော်နောက်ဆုံးကတော့ဘာလို့ဆိုရင်ကျွန်တော်တို့က innovation ဆိုတာပြောတာပါနောက်စမ်းသစ်ပြောင်းလဲနေဆိုတာမျိုးဒီ twin စမ်းသစ်ဒါလို့စမ်းသစ်ပြောင်းလဲတာလို့ဆိုတာမျိုးလေး
ဟိုတနေ့ကျွန်တော်တို့ရန်ကုန်မှာပဲဒီဒီကုန်းအစ်မစ်ရှင်ကကျင်းပတယ်ပွဲမှာပဲအဲ့ဒီမှာတော့ကျွန်တော်တို့ဆိုင်ဥကြိုကြိုလိုက်လဲလာပြီပေါ့နော်အဲ့ဒီလိုလာတယ်ထဲမှာဆိုင်ဥကြိုကြိုလိုက်တော့ဘာဟုတ်ဒီကပြောချင်တော့ဆိုရင် ဒီ transcendent ကိုအရေးကြီးတယ်ဆိုတာလေးတွေဒီလိုဟိုက်လိုက်လို့ပြောရတယ်တွေ့ရပါတယ်ဟုတ်တာအရေးကြီးတယ်ဒီလိုဝေရှင်ဒီလိုဝေရှင်တော့အတီတွင် ပါလို့ဆိုသူများဝင်းငါ့ကိုမနေ့ကရောင်းရင်ကိုကညနေကရောင်းမှာပေါ့ဒါအင်နိုဗေးရှင်းပဲဒါစမ်းသစ်ပြောင်းနေတာပဲဒါမျိုးပြောချင်တာသူများမလုပ်တာကိုလိုက်လုပ်တာပေါ့သူများမလုပ်တာကိုလုပ်တာပေါ့အဲသူများလုပ်ပြီးသားလိုက်လုပ်ရင်သူများနောက်လိုက်ပဲဖြစ်မယ်အဲသူများတီထွင်ထားသလောက်ပဲအဲကိုကလည်းတီထွင်နိုင်မယ်သူများနဲ့ဖြန့်ခွဲပြီးတော့ထိုးပေါက်ပြီးကျွန်တော်တို့ဈေးကွက်ကိုထိုးပေါက်ရယူနိုင်တာမျိုး
စမ်းသပ်ပြောင်းလဲတာပဲဆိုတဲ့ဟာမျိုးပေါ့နော်ဒီကနေပြီးတော့ကျွန်တော်တို့ဆက်ပြီးတော့တွေးတော့မယ်ဆင်ញင်မယ်ဆိုရင်အများကြီးရပါတယ်တော့ဒီဘလို့မှလည်းတော့မရဘူးဆိုတာမျိုးတွေမယုံနေပါလေကုမ္ပဏီတွေပါလေဆိုလဲတော်တော့တော်တယ်ဒါပေမဲ့သူတော့မထင်ရဲ့ပါအလိုကြီးပေါ့လေဒီကားနဲ့ဆိုရင်ကျွန်တော်တို့အဆင်ပြေပါဘူးကျွန်တော်အရင်ပြောလေအဲ့ဒီဟာကိုပဲကျွန်တော်တို့ပုံနဲ့ဖော်ပြထားတာဖြစ်ပါတယ်ခုနပြထားတဲ့အချက်မျိုးပဲပုံနဲ့ဖော်ပြပြီးဖော်ပြထားတာဖြစ်ပါတယ်အပိုင်းအဖြစ်ဆိုလို့ရှိရင်ကျွန်တော်တို့က၃ပိုင်းတွေ့ရတယ်ပိုင်းအဖြစ်ဆိုရင်၃ပိုင်းတွေ့ရတယ်ဆိုတဲ့အကြောင်းအချက်အဖြစ်ဆိုလို့ရှိရင်16ချက်လောက်ရှိတယ်ဆိုတာလေးပြထားတာဖြစ်ပါတယ်ဟုတ်ကဲ့ Defense Security Scheme ပေါ့ဆက်ပြရလို့ပညာရေးပါဆိုလို့ရှိရင်အဲသက်ဆိုင်ရာအခြေခံတက်မြောက်ရုံနဲ့မရဘူးကျန်တဲ့ဟာတွေကိုလည်းလေ့လာဖို့လိုတယ်ဆောင်းဝေးဖို့လိုတယ် lifelong learning လုပ်ဖို့လိုတယ်ဆိုတဲ့ဟာတွေကိုအချင်းချင်းပြရမှာဖြစ်ပါတယ်ဆိုတော့ဒါအစစ်မြေဆောင်ဝဲလို့ထင်ခဲ့တယ်ပေါ့နော်ဆရာကလို့ဟောပြောသွားတယ်27ရာစုဆိုတော့အဲ့အဲ့မှာကျွန်တော်ကအခုလမ်းမယ်ဟောအချိန်ကတော့မလုံလောက်တော့ပါလားနောက်ဆရာပြတော့ဩနောက်20တောင်လို့ပြီဆိုတော့အဲ့ဒီအစစ်မှာပေါ့တဲ့ဟိုထပ်ပြီးလူစီလိုက်အစွမ်းနာပြောလိုက်တဲ့ core competency တွေဟုတ်ကဲ့အဲ skill တွေထပ်လူလာတယ်အဲ့ဒီအတွက်ရောအဲဆရာအနေနဲ့မြန်မာပြည်မှာပေါ့နော်ဟိုအချောင်းနေဩအစိုးရဘက်ကအစိုးရတင်နေချောင်းနေဆရာတို့လို့တတိယရလောက်တော့ဘူးဩတော့မဟုတ်ဘူးလာမယ်ဒီဆယ်ရောင်းကလေးတွေတော့ပွဲမှာသူတို့တွေအတွက်ပေါ့ဟိုအချို့ကဒါလည်းအချောင်းကရတာရှိမယ်မရရင်လည်းဒေယာတီတွေဆုစီရနိုင်တယ်ပေါ့ဟုတ်ကဲ့အဲ့ဒါလေးတော့ဆုပြုတယ်တော့ပိုပြီးဒါမှဆရာပြင်လာလို့ဟုတ်ကဲ့ပြင်ပါအော်ဖမန်ဒါကျေးဇူးပါဆရာအခုနှစ်ပေါ့ဧပြီလ20ရက်နေ့နေဆွဲနဲ့ထုတ်ပြန်ထားတာတွေရှိပါတယ်ပညာရေးမှာပို့ပြီးတော့ရင်းနှီးမြှုပ်နှံလို့ရပါပြီဆိုတာမျိုးဖြစ်ပါတယ်ဒီလိုရင်းနှီးမြှုပ်နှံတဲ့နေရာမှာအဲကိုမြန်မာနိုင်ငံသားတူတူတယောက်အနေနဲ့ရင်းနှီးမြှုပ်နှံမလားဒါမှမဟုတ်ဆိုရင်မြန်မာနိုင်ငံသားအစုအဖွဲ့အနေနဲ့ရင်းနှီးမြှုပ်နှံမလားဒါမှမဟုတ်ဆိုရင်လည်းနိုင်ငံသားနဲ့ joint venture ပုံစံမျိုးရင်းနှီးမြှုပ်နှံမလားဒါမှမဟုတ်ဆိုရင်နိုင်ငံသားကပဲလာပြီးတော့အပြည့်အဝရင်းနှီးမြှုပ်နှံမလားဆိုပြီးတော့ဒါရင်းနှီးမြှုပ်နှံမှုတွေကိုကျွန်တော်တို့ဖိတ်ခေါ်ထားပါတယ်အခွင့်ပြုပေးထားတော့ပါတယ် liberalize လုပ်ပေးထားပါတယ်ဒါတကယ်ကိုကျွန်တော်တို့ပညာရေးအတွက်အားရစရာအခြေအနေဖြစ်ပါတယ်အဲနောက်တစ်ချက်ကတော့ပါတွေ့ရလဲဆိုရင်အခုပညာရေးမှာလက်ရှိပြောင်းလဲနေတာတော့အခုလောလောဆယ်တက္ကသိုလ်ဝင်နှန်းအောင်တဲ့ကလေးတွေပေါ့နော်2018ပြခဲ့တဲ့ဂျွန်လာအခုဂျွန်လာနေ့ရက်တည်းကဆမ်ဝဲအောင်တဲ့ကလေးတွေအတွက်ဆိုပြီးတော့ကျွန်တော်တို့တက္ကသိုလ်ရဲ့ခေါ်ယူတဲ့ပညာရေးစနစ်ပုံစံပြောင်းတာပါတယ်ပုံစံပြောင်းတဲ့နေရာမှာတက္ကသိုလ်ဆက်တစ်ခုကနေပြီးတော့ကျွန်တော်တို့သူတို့အစီအစဉ်နဲ့သူတို့ခေါ်တော့မယ်ဆိုတာဖြစ်ပါတယ်သူတို့အစီအစဉ်နဲ့သူတို့ခေါ်တော့အခါကျတော့အဲဒီလိုခေါ်လိုက်တဲ့အတွက်ဘာရလာလဲဆိုလို့ရှိရင်သူတို့ဝါသနာပါတဲ့တက္ကသိုလ်မှာသူတို့ကိုယ်တိုင်လျှောက်ထားနိုင်တယ်ဆိုတော့အခွင့်အရေးတွေရရှိလာပါတယ်။အဲဟိုတုန်းကတော့ကျွန်တော်တို့ကအမတ်အမြင့်ဆုံးကနေပြီးတော့အဲအစိမ့်ပညာဦးစီးဌာနကနေပြီးတော့အမတ်အမြင့်ဆုံးကနေပြီးတော့အနေဆုံးတိုင်းကျွန်တော်တို့ကရွေးချယ်သွားတာပေါ့လေ။အမတ်အမြင့်ဆုံးကဆိုကြပါစို့စီတက္ကသိုလ်ဖြစ်ပြီးအင်ဂျင်နီယာဖြစ်ပြီးစသည်အဖြစ်ပေါ့နော်ကျွန်တော်ဒီလိုသွားတာဖြစ်ပါတယ်။အဲ့တော့အမတ်အမြင့်ဆုံးမလို့ဒါဒီ line ကိုရှောက်လိုက်ရတယ်တခြား line လည်းရှောက်ချင်သေးတယ်ဆိုတာမျိုးဆိုရင်ကျွန်တော်တို့ကကမြတ်တွေ့နိုင်နိုင်မလားဓမ္မမဟုတ်ဆိုအမှတ်မီးနေပါရဲ့နဲ့အမှတ်မီးနေပါရဲ့နဲ့ကျွန်တော်တို့ကဒီတက္ကသိုလ်ရှောက်ခွင့်မရဘူးဆိုတာမျိုးလည်းဖြစ်နိုင်နေပေါ့နော်အခုကတော့ကျွန်တော်တို့ကတက္ကသိုလ်တွေတက္ကသိုလ်တွေဆိုရင်ရေပုံရအားဖြင့်တော့သူတို့မှလည်းအမှတ်နဲ့တော့သွားတော့သွားရတယ်
Elu mama sih ni, jangan orang kuar lah sih mabir eh tu. Mama aku uzam bir eh seni doh sih dia eh. Tapi melu tu, air berangkat he mah, wenai luri soye. Di tengah tu syalu ya gua. Buma Malaysia lize solusi ye. No ubu mabo no Malaysia lize soye. UFF syalu ya me bo no. Foreign language ku syalu ya me. Malaysia solusi soya bado. Ku IR international relation syalu ya me soye hamu bo. Tapi air pun wujud na soye tu syalu ya wale. ดาราปูพี่รอตะเนนตุเตนไลน์รอคุยปูยาละเมบ่เนาะตาโหเซนะออกทาเลกลีรอปูพี่รอโกวาธนาปาราเนี่ยชอบอยู่ยาละปูมาชิผิดละเมหลุเมมาเลยชิปาเวจีมาหนีพี่รอตะทุเปญเจตุเตชิบาจองตัวจักรโดมาเลยครับนะแต่ละพี่เจอเราก็ทําแม่สิเนี่ยเปลี่ยนเลยสอยมาผิดไปละครับเราปูนาเมมาเว้ครับ ยุคที่มันนานมาเนี่ยรู้บอกครับเนี่ยเราสตีเวนขึ้นมาเลยครับสตีเวนมิสเตอร์สตีเวนขึ้นมาแล้วครับสตีเวนขึ้นมาเลยเราก็ทำแบบมายีนาแล้วก็มาขึ้นมาเลยอาจจะสุดแล้วครับเนี่ยที่มีเจเจได้ผิดไปที่มาเจสุดแล้วแล้วโฟนนั้นมันยุบยาวครับเนี่ย ก็คงมันนี่ก็ดีเปล่าเวจ้าวมาละเปล่าเวเจ้าวันนี้เนี่ยลาเปล่าละลาเปล่าละลีละเลยละเปล่าละเลยละเลยละวันละวันเลยครับเนี่ยอุจจาระอยู่หูรูจันทร์ดูดีอะไรยิ่งมาพิมพ์ใส่ปีนัยเปล่าเวขึ้นยิ่งเปล่าตาเลยพอเลยแต่ว่าไม่ใช่ดูตาลีละเลยพอมันเลี้ยงอยู่อะไรครับเนี่ยยังว่าใช่ยังว่าเราจะคุยกันอะไรพอไอ้ตัวนั้นอ๋อมาดีกันแล้ว เอาอามาดีกันแล้วแล้วคุณรู้จักนั่นรู้ที่บีบีเซียบีไอเอฟเอาไว้ขึ้นยังไงอ่ะบ้างไม่ใช่สูงอันนี้เลยเดี๋ยวนี้เดี๋ยวไปเนาะไม่ใช่สูงเต้นอะไรรู้แบบเท่าไหร่ว่าคอยก่อนเนี่ยดิลูกขึ้นยังไงอ่ะไงก่อนมาเลยสันติมีตะคุบบ่อนี่แกจะเก้ามาเลยเชียงก่อนจริงหรือไม่เนี่ยโดนเชื่อสูงเนี่ย ไต้หวันปอนอ่ะที่ยามาเราเนี่ยมาในการมาชี้เดตักตัวแต่ที่อาตันเนี่ยตักตัวจังตัวบ่าวเนาะเงี้ยๆก็เลยก็ตัวยศเอาเลี้ยงอะไรตัวยศเขากังเอาบุ๋มจะเข้าไปเลยทำให้คุณที่หอเต้มันต์ลีมาเป็นยังไงหอบอยู่เป็นในปัตตาบีโดลาจีเอเชมาบ่ไต้หวันในการมาชี้มีสิ่งตักตัวตัวอะไรอะไรบ่เนาะตัวยาเราเสกเงินซาร์เลยตัวมีสิ่งตักตัวว่าเสียเอาแต่เช้า โอ้，都是讲些阿达这里，阿内这里的，在吃老美食没有呢？好，开始。啊，我讲喏，你们，台湾明星那个多也阿达这里，你们我在吃老表表白吧。把他们从印尼呢，台湾明星那个多也，第尼亚不喏，第尼亚台湾那个也别尼亚嘛是来说，在吃老表白吧。嗯，麻烦你跟我介绍一下明星学校的地理位置大概在哪里？你好，
明星科技大学位置在台湾的北部啊，是在台湾这个高科技的这个重镇，附近有很多的高科技的公司，是一个非常有历史的学校。大概会有哪一些优势，麻烦你给我介绍一下。你好。那明星呢，最先开始呢是这个 engineering， 就是工程的科技起家，那配合我们附近的很多厂商，所以我们学生呢在附近有很多实习的机会，那毕业以后呢也很容易找到工作。那现在呢，我们除了有工程的科技以外啊，另外还有其他管理的其他这个服务的一些科系，所以总共有二十几个科系可以供选择，这样子。就是请你介绍一下，另外还有一些哪些优势？你好。那另外呢，我们学校也有华语文中心啊。那缅甸来的学生呢，可以免费在我们学校学习中文啊，这样他们台湾人跟也明星那个读嘛，所以说嘛，喏，每家一边我脑袋都有把他这个的呢，你呢，那个不比他吧的嘞，我不是比这样嘛，路线问啥的，所以这点呢，我得了也吧的。比如都啊，脑袋阿大在你那不，台湾人跟我多买，所以每家我罗应该路这样嘛吧，应该路这边嘛吧，脑袋都有把他这个我罗，那个这边嘛，所以都阿大这个罗，你嘛把他这个得比他，比如都有把他这个呢，应该把他这个呢，把他这个都没有。